มิงลาญาจ้ะมาครับเนี่ยเราชิเมนโนได้ภูมิปีดูปีดาหลูမျိုးမျိုးပြီးပါသားမျိုးကြီးစုချုပ်နှင်းမြေနှိမ်မြေမျိုးကြီးကျွန်တော်အင်္ဂလန်နိုင်ငံကနေပြီးတော့နှခွန်ဆက်တာလိုက်ပါတယ်အခုချိန်ဆိုရင်ပမာပြီမှာဘယ်လောက်ရှိပြီလဲ State Administration Council ဒီစာနယ်ဇင်းတွေကတော့စစ်အာဏာသိမ်းအစိုးရလို့ခေါ်တယ်။ထောင်962မတ်လ1ရက်နေ့မနက်ဖြန်ဆိုရင်59နှစ်စစ်အာဏာရှင်စနစ်ကိုမိဆာစနစ်အနေနဲ့ဗိုလ်ချုပ်ကြီးနေဝင်တဲ့တော်လှန်ရေးကောင်စီကမတ်လ2ရက်1962မှာမနက်ဖြန်ပေါ့နော်မနက်ဖြန်ဆိုရင်စစ်မိဆာစ စနစ်ကိုအသက်သွင်းသွားတာ59နှစ်ပြည့်ပါပြီ59နှစ်အတွင်းမှာကျွန်တော်တို့နိုင်ငံကြီးလဲချွတ်ချုံကြပြီးတော့ဒီဘဝဟာလာလူတွေလဲဒုက္ခရောက်ဒုက္ခရောက်လူတန်းနေချီပြီးတော့ဟာလာပြည်သူတွေမြို့ကြီးပြည်ကြီးမှာနေတဲ့ဗမာအများစုပြည်သူတွေလဲဒုက္ခရောက်နောက်တိုင်းရင်းသားတွေညီကိုမောင်နှမတွေအကုန်လုံးလဲရိုဟင်ဂျာကအစရခိုင်ကအစဒီဟိုထက်ပိုင်းမှာရှိတဲ့ဘူတာဟိုတို့ဟာလာ ဒီမြจีนားတို့မှာရှိတဲ့ကချင်းမောင်နှမတွေလဲအကုန်လုံးဒုက္ခရောက်ရှမ်းနီလဲဒုက္ခရောက်ရှမ်းပြည်မှာရှိတဲ့ဟလာရှမ်းပြည်အရင်တော့ကပြည်နယ်29ခုလောက်ရှိတာကိုပေါင်းထားပြီးတော့ဟလာရှမ်းပြည်ဆိုပြည်နယ်တစ်ခုတည်းဖွဲ့ထားလိုက်တယ်အဲ့ဒီမှာနေတဲ့ရှမ်းလူလူဆိုတာလဲအကုန်ပေါ့နော်အကုန်ဘာသာစုံလူမျိုးစုံပါတယ်ရှမ်းပြည်မှာလူလူလူကြီးလဲဒုက္ခရောက်ပြည်နယ်ဆိုလဲဒုက္ခရောက်နော်က
ာစကားပြောင်းယဉ်ကျေးမှုပြောင်းလို့အမျိုးမျိုးပေါ့နော်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်ပါတယ်အဲပြောချင်တာသမိုင်းကိုမပြောပါဘူးကျွန်တော်ဒီနေ့နော်ကျွန်တော်လက်ရှိဖြစ်နေတဲ့အခြေအနေပထမဆုံးကတော့ CRPH ကနေပြီးတော့စစ်ဆိုးရ SAC ကိုအရေးဝင်မဲ့ဒီနေ့ဗမာလိုရောအင်္ဂလိပ်လိုရောစာထုတ်ပြီးတော့အချမ်းဖက်သမား terrorist အုပ်စုလို့အလွန်ပြက်ပြက်သားသားနဲ့ကြေညာလိုက်ပါတယ်ဒါ26ရက်နေ့ February လနယူးယောက်မြို့မှာမြန်မာနိုင်ငံလုံးဆိုင်ရာအမြဲတမ်းကိုယ်စားလှယ်သာမကြီးဦးကျော်မိုးထွန်းရဲ့ရဲရဲတောက်ပြောသွားတဲ့မိန်ကွန်းနော်သာမကြီးဦးကျော်မိုးထွန်းကအခုအချိန်ထိမြန်မာနိုင်ငံကိုကိုစားပြုပြီးတော့ကုလသမဂ္ဂမှာမြန်မာပြည်သူတွေအတွက်အလုပ်ဆက်လုပ်နေတယ်ဆိုတာကိုကျွန်တော်သိရပါတယ်ဒီအကြောင်းကကျွန်တော်တို့အတွက်အလွန်ပဲဝမ်းသာစရာဖြစ်ပါတယ် CRPH ကိုကုလသမဂ္ဂမှာရွေးကောက်ပွဲနိုင်ခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေရဲ့ကိုစားပြုလို့ကျင်ညာထားတာမှတ်ပါတယ်ကျွန်တော်ထောက်ခံပါတယ်သို့တော့အဲ့ဒီမှာဒီပေါ့နော် UN ရဲ့ကုလသမဂ္ဂရဲ့လှုပ်ထုံးလှုပ်ထမ်းအရာ CRPH ကကုလသမဂ္ဂတမိုက်ကထဲမှာတရားဝင်ဝင်ပြီးတော့မြန်မာပြည်သူတွေအတွက်ပြည်သူကရွေးချယ်တင်မြောက်ထားတဲ့အစိုးရအဖွဲ့အဖွဲ့ခွင့်မရခဲ့တဲ့ NLD ပဲဖြစ်ဖြစ်တရားဝင်ကိုစားပြုလို့မရပါဘူးသို့တော့ကောင်းတဲ့အချက်ကတော့ဒါ UN ကဒီရွေးကောက်ပွဲကိုအတိအမှန်မပြုလို့ CRPH ကိုလက်မခံတာမဟုတ်ပါဘူးဒီကုလသမဂ္ဂကသူ့ရဲ့လှုပ်ထုံးလုံနီးအစင်လာရ CRPH ကိုမြန်မာပြည်ရဲ့ကိုယ်စားလှယ်တွေအနေနဲ့
ကုလသမဂ္ဂလုံခြုံရေးကောင်စီမှာပဲဖြစ်ဖြစ်နီလာကန်ကြီးထဲမှာပဲဖြစ်ဖြစ်ဝင်ပြီးတော့ကိုစားပြုခွင့်ပေးလို့မရပါဘူးကောင်းတဲ့ဟာကဥကျော်မိုးထွန်းပြည်သူတွေအတွက်ပြည်သူတွေရွေးကောက်တင်ပြောင်းလိုက်တဲ့အစိုးရကိုကခေါင်းဆောင်နိုင်ငံရေးခေါင်းဆောင်တွေပဲဖြစ်ဖြစ်လွတ်တော်အမတ်တွေကိုထိမ့်သိမ့်ထားတာပဲဖြစ်ဖြစ်ထောင်ထဲမှာပဲဖြစ်ဖြစ်ဦးကျော်မိုးထွန်းကမြမပြည်ရဲ့အမြဲတမ်းကိုယ်စားလှယ်အဖြစ်ကုလသမဂ္ဂအဖွဲ့ကြီးကဆက်လက်လက်ခံထားပါတယ်ဒါကအလွန်ကောင်းပါတယ်ဦးကျော်မိုးထွန်းကိုစားပြုပေးတာပဲဖြစ်ဖြစ် CRPH ကဝင်ပြီးကိုစားပြုတာဖြစ်ဖြစ်ကျွန်တော်တို့ကလက်ခံထောက်ခံမဲ့လုပ်ငန်းတွေပါအဲ့တော့ကျွန်တော်တို့ပထမအဦးဆုံးကျွန်တော်တို့သိဖို့ကမြန်မာနိုင်ငံကအမြဲတမ်းတာဝန်ခံတာမကြီးဦးကျော်မိုးထွန်းသည်ဒီကနေ့အချမ်းဖက်အဖွဲ့ Terrorist Group လို့အခေါ်ခံရတဲ့နိုင်ငံတော်လုံခြုံရေးကောင်စီရဲ့အထက်မှာအစာပေါင်းများစွာနဲ့သူ့ကိုဒီကဘာလုံးကကုလသမဂ္ဂကအသိအမှတ်ပြုပြီးလက်ခံတာကျွန်တော်တို့အတွက်အလွန်အောင်မြင်တဲ့လောက်ရကြီးတစ်ခုဖြစ်ပါတယ်ဥကျော်မိုးထွန်းကိုကျွန်တော်ဒီနေရာကနေပြီးတော့ကျေးဇူးတင်အောင်ကျွန်တော်ပြောပါတယ်။နောက်ဒုတိယတစ်ချက်ကတော့ဒီ CRPH ကစစ်အာဏာသိမ်းအဖွဲ့ SAC ထဲမှာပါတဲ့တဖွဲ့လုံးကိုเนาะအဲ့ဒီထဲမှာဘယ်သူပါလဲဆိုတော့မန်အရသား၃ယောက်ပါတာပါတယ်ဟုတ်လားဦးခမောင်ရွှေဦးတောင်ဦးသိန်းညွန့်မန်ငိမ့်မောင်သူတို့လည်းအကြမ်းဖက်အဖွဲ့တဲမှာပါသွားပါပြီเนาะဘာလို့လဲဆိုတော့ CRPH ကချင်းပြည်သူရဲ့ခံစားချက်ပြည်သူရဲ့အသိအမြင်ပြည်သူရဲ့ဆုံးဖြတ်ချက်အပေါ်မှာအခြေခံပြီးတော့စစ်အာဏာသိမ်းအဖွဲ့ရဲ့ပြည်သူကိုလက်နက်မရှိဘူးမှအကြမ်းဖက်မှုမရှိတဲ့ပြည်သူတွေကိုနောက်ဆုံးမိလာတဲ့ဟာတချို့တို့ရဲတို့เนาะဒီစစ်အာဏာရှင်အဖွဲ့ကခိုင်းလိုက်တဲ့လူတွေကိုတောင်မှ68မှာလို့အကြမ်းဖက်တာလူမဆန္ဒလုံးဝမလုပ်ပါဘူးအဲ့ဒီလောက်သဘောထားချီးပြီးတော့လူကိုလူချင်းပြည်သူပြည်သားချင်းမှားနေလို့အမြင်မှားနေလို့စာဝတ်နေရေးအဆင်မပြေလို့စစ်အာဏာရှင်ခိုင်းသမျှလိုက်လှုပ်ရတဲ့လူတွေကိုတောင်မှကျွန်တော်တို့တိုင်းပြည်လူလူကြီးကဘယ်မျိုးမှာပဲဖြစ်ဖြစ်ဘယ်ရွာမှာပဲဖြစ်ဖြစ်เนาะဘယ်ရက်ွက်မှာပဲဖြစ်ဖြစ်ဘသူ့ကိုမှဒုက္ခတုခရောက်အောင်အနေရဖြစ်အောင်လက်ဖျားနဲ့တောင်ပြည်သူကမတို့ပါဘူးเนาะအဲ့ဒီလိုငြိမ်းချမ်းစွာမိမိရဲ့လူအခွင့်အရေးအရာဒီမိုကရေစီစနစ်အရာမိမိရဲ့ဆန္ဒငြိမ်းချမ်းစွာပေါ်ထုတ်တဲ့เนาะကျွန်တော်တို့စလောင်းတွေအိုးတွေတီးတယ်ဆိုတာကျွန်တော်တို့မြန်မာနိုင်ငံယဉ်ကျေးမှုမှာအားလုံးကနှစ်ပေါင်းရာစုနှစ်ပေါင်းများစွာတိုင်းပြည်ကမကောင်းဆိုးရွားတွေမိစ္ဆာဒိဋ္ဌိတွေကိုတောထုတ်မယ်ဆိုတဲ့အစဉ်အလာကြီးနဲ့ရှိခဲ့တဲ့တောထုတ်ပွဲကြီးပါဒီအဲ့လိုမျိုးည၈နာရီရောက်လို့စစ်မိတ်ဆာစစ်အကြမ်းဖက်သမားတွေကိုတနတ်နဲ့ပစ်တာဘုံခွဲတာကိုကိုကိုအသေးခံဘုံပေါက်ပြီးပတ်ပြီးတော့စစ်စခန်းတွေကိုဝင်ပြီးတော့ဒုက္ခရောက်အောင်လုပ်တာတမတော်မိသားစုတွေကိုဒုက္ခရောက်အောင်လုပ်တာအဲ့ဒါမျိုးပြည်သူကမလုပ်ပါဘူးเนาะပြည်သူကသိပါတယ်ဘုံရန်သူတွေဒီစစ်အာဏာယူစီဘွားရေလောဘအလွန်တက်ပြီးတော့
nga ne nga be nain sia shi de su lo pi lo lou ni de lu ma san ne sit mai sa khong saung ni de ko yi ywe pi lo pi du wa to twet chin nya 7 na yi dai ma tan mong ti chin sa long ti chin lou da phit ba de ko la bi an de ye lou me khain lai de sit mu dan haung me phit phit 9000 za be phit phit ရဲကနေပြီးတော့အရာသားဝင်းနဲ့လာပြီးတော့ပဲဖြစ်ဖြစ်ရက်ွက်ထဲမှာလူတွေကိုကြီးလန်းစားစားနေအောင်ဒုက္ခရအောင်ကြောက်နေအောင်လာလို့တဲ့လူတွေကိုတောင်မှမိတဲ့အခါမှာဗမာပြည်သူတွေကမန္တလေးမှာဆိုလို့ရှိရင်ဗမာတနတ်တင်နဲ့လာပြီးတော့ဟလာရဲ9ယောက်ကိုတွေးလိုက်တယ်သူတို့ကဘာမှမလုပ်ပါဘူးကောင်းကောင်းမွန်မွန်ပြန်ပြီးတော့ပဲဆက်ဆံပေးလိုက်ပါတယ်အဲ့လိုပြည်သူကိုတောင်မှအိမ်ထဲကိုတနတ်နဲ့လ
ဆိုရင်မနေ့9နာရီခွဲကျွန်တော်မနေ့3နာရီကျွန်တော်မျက်နှာတက်ပြီးတော့ကျွန်တော်အဲ့ဒီဗီဒီယိုကလစ်တွေကျွန်တော်ရှီကိုပို့တာတွေအများကြီးရှိပါတယ်ကျွန်တော်တက်ကြည့်တဲ့အခါကျတော့ဘာနဲ့သွားတွေ့လဲဆိုတော့ကျွန်တော်တို့နိုင်ငံကဒီတာလီဘန်နော်တာလီဘန်အကြမ်းဖက်သမားတို့နောက်တစ်ခါ ISIS ကအကြမ်းဖက်သမားတွေအဲ့ဒီလိုမျိုးလူတွေအကြမ်းဖက်မှုနဲ့အုပ်ချုပ်တဲ့မင်းမဲ့အုပ်ချုပ်တာမဟုတ်ပါဘူးချင်းနိုင်ငံနဲ့လုတ်တဲ့နိုင်ငံတွေလိုဗမာပြည်ကိုသူတို့လုတ်ထားပါတယ်ပြည်သူရဲဆိုတာကနာမည်နဲ့အတိုင်းပြည်သူရဲ့အသက်အိုးအိမ်စီးစိမ်ကာကွယ်ဖို့နော်ဒုစရိုက်မှုတွေမြို့တွေရွာတွေရက်ွက်ထဲမှာပျောက်အောင်လုပ်ဖို့ပြည်သူကခိုးတိုးခိုးဆိုးနေတဲ့လူတွေကိုသွားတိုင်ရဲအရေးယူပေးရပါတယ်အဲ့ဒီလိုမျိုးပြည်သူရဲအမိခံပြည်သူရဲ့ထမင်းကိုစားပြည်သူရဲရဲ့ယူနီဖောင်းဝတ်ပြီးတော့ပြည်သူကိုကာကွယ်တဲ့အလုပ်လုံးဝမလုပ်တော့ပါဘူးအဲ့လိုမလုပ်တဲ့အတွက်ကြောင့်လေလာရှိုးမျိုးပဲဖြစ်ဖြစ်နော်မန္တလေးမျိုးပဲဖြစ်ဖြစ်တခြားမျိုးတွေထဲမှာအာနာဖီဆန်ရေးလှုပ်ရှားမှုကြီးနဲ့ပေါင်းလာတဲ့ရဲအုပ်တွေရှိလာပြီဆိုတာကျွန်တော်တို့သိရပါတယ်အလွန်ဝမ်းသာစွာနဲ့ပဲကြိုးကြိုးတယ်လို့ကျွန်တော်တို့ပြောရမှာပါနော်အဲ့ဒီလိုပဲတမ်းမတော်သားတွေကမနေ့၄နာရီလောက်မှထပြီးတော့လေးချင်ခံလှုပ်တဲ့အခါမှာအတိတ်ထံပြေးတဲ့အခါမှာဆိုရပါတယ်ဘသူရဲ့စစ်သားလဲဆိုတော့ပြည်သူရဲ့စစ်သားပါပြည်ဘသူရဲ့တပ်လဲပြည်သူကပြည်သူရဲ့တပ်ပါဒါပေမဲ့အဲ့ဒီပြည်သူရဲ့စစ်သားပြည်သူရဲ့တပ်သားလို့ပြည်သူရဲ့တပ်လို့ကိုယ့်ကိုယ်ကိုအမိခံပြီးတော့အာဖဂန်နိုင်ငံအာဖဂန်နစ္စတန်နိုင်ငံမှာလို့လီဗျာနိုင်ငံမှာလို့ဆီးရီးယားနိုင်ငံမှာလို့အီရတ်မာလို ISIS လိုမျိုးတာလီဘန်လိုမျိုးအကြမ်းဖက်အစွန်းရောက်အကြမ်းဖက်သမားတွေဗုဒ္ဓဘာသာကိုအရေးချုံပြီးတော့ဗုဒ္ဓဘာသာအမိခံပြီးတော့ကိုယ်ပြည်သူလူထုကြီးဗုဒ္ဓဘာသာဖြစ်ဖြစ်မွတ်စလင်ဖြစ်ဖြစ်ခရစ်ယာန်ဘာသာဝင်ဖြစ်ဖြစ်ဟိန်းဒူးဖြစ်ဖြစ်နော်နတ်ကိုးကွယ်တဲ့လူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပြည်သူကိုတကယ်ရရဆက်ဆက်လက်ဖြောင့်တပ်သားတွေကိုခေါင်းမိုးပေါ်မှာထုတ်ပြီးတော့တွေးသမျှလူဆန္ဒပြသည်မဖြစ်ဖြစ်စေလမ်းမေးမှာထိုင်ပေါ်ရက်ကြည့်တဲ့လူပဲဖြစ်ဖြစ်အသက်ကိုလူအသက်ကိုချက်ကလေးငှက်ကလေးလောက်တောင်တန်ဖိုးမထားဆွဲနဲ့သတ်နေတာကြောင့်မလို့ CRPH ကဒီအဖွဲ့ကြီးကို SAC လို့ခေါ်တဲ့စစ်အာဏာသိမ်းအဖွဲ့ကိုအကြမ်းဖက်သမားလို့သမုတ်လိုက်တာဖြစ်ပါတယ်ဒါတရားဝင်စာထုတ်လိုက်ပါထားထုတ်လိုက်တာပါအဲ့တော့ကျွန်တော်ပြန်ချုပ်ပြောပြစီဥကျော်မိုးထွန်းသည်မြန်မာနိုင်ငံရဲ့အမြဲတမ်းတာမကြီးကုလသမဂ္ဂကဆက်ပြီးလက်ခံထားပါတယ်မင်းအွန်လိုင်းကပို့လိုက်မဲ့ဘယ်အတန်အမှတ်ကိုမှ
ဘယ်တန်ဖွဲ့ကိုမှကုလသမဂ္ဂကလက်ခံမှာမဟုတ်ပါဘူးဥကြုံမိုးထွန်းဒီတာကျွန်တော်တို့နိုင်ငံရဲ့တရားဝင်တာမကြီးဖြစ်ပါတယ် CRPH ရဲ့ကဏ္ဍကပြည်သူတွေရဲ့ဆန္ဒကိုထောက်ခံမှုကိုရထားတဲ့လွတ်တော်အမတ်များကဖွဲ့စည်းထားတဲ့အဖွဲ့မှု CRPH ရဲ့အကြံဉာဏ်တွေ CRPH ရဲ့သဘောတဘာဝတွေကိုဥကြုံမိုးထွန်းကရှေ့ကနေပြီးတော့တရားဝင်တန်မှကြီးနေတဲ့ဆောင်ရွက်လို့ရပါတယ်နော်အဲ့တော့ဒီနေ့ကျွန်တော်တို့ဗမာပြည်သူပြည်သားတွေအကုန်လုံးလှဲနေလှေအောင်မြင်းဆောင်မကြံမြစ်ချောင်းနဲ့ရွာတဲ့လေခွင်းထဲမှာတောင်မှမုံရွာဘက်မှာကျွန်တော်တို့တွေ့လိုက်ပါတယ်ဒီနေ့ရေထဲမှာချောင်းထဲမှာကူးပြီးတော့လမ်းလျှောက်ပြီးတော့เนาะခါတဝက်လောက်ရှိတဲ့ရေထဲမှာဒူးတဒူးလောက်ကိုမြင့်နေတဲ့ရေထဲမှာလူတွေထောင်ထဲခြီးပြီးတော့လမ်းလျှောက်ပြီးဆန္ဒပြတယ်ဆန္ဒဖော်ထုတ်နေတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့အတိကပြောချင်တာကျွန်တော်တို့ကအာနာသိအဖွဲ့ကိုဆန့်ကျင်ရုံရွေးကောက်တီမြောက်ခံလိုက်ရတဲ့ဒုတိယအကြိမ်အနိုင်ရှိခဲ့တဲ့ NLD ပါတီကြီးကိုအစိုးရပြန်ဖြစ်ရေးဒေါ်အောင်ဆန်းစုကြည်နဲ့အထိမ့်သိမ်းခံထားရတဲ့နော်နိုင်ငံရေးသမားလူမှုအဖွဲ့အစည်းမှာရှိတဲ့အမှုပညာရှင်တွေတက်ကြလှုပ်ရှားသူတွေဟလာကိုမြအေးတို့ကိုစောဖိုးခွားတို့သမရလုတ်တဲ့ဥဝင်းမြင့်တို့နောက်တခြားဥဝင်းထိန် NLD ကပုံကိုသူတို့နောက်တစ်ခါမန္တလေးမှာဆိုရင်ဒေါက်တာဇော်မြင့်မောင်တို့ဟုတ်လားအများကြီးပေါ့နော်ဒေါ်ဝင်းမရမြတို့အကုန်လုံးတော့ဟိုပေါ့ဒီ APB ပေါ့နော်အဲ့ဒီအကျဉ်းသားဟောင်းများအဖွဲ့ကထုတ်ထားတဲ့အထဲမှာဖမ်းတာလူတစ်ထောင်ကျော်ပါပြီတစ်ထောင်ကျော်ရဲဆိုတော့အလွန်များပါတယ်သို့တော့ကျွန်တော်တို့နိုင်ငံမှာရှိတာ53တန်းရှိပါတယ်အဲ့တော့မိမပြည်သူများညီကိုမောင်နှမများတိုင်းရင်သားတိုင်းရင်သူသွေးကျွန်တော်တို့ရဲ့ညီတော်နောင်တော်သွေးချင်းများခင်ဗျာစစ်တပ်ဒီဒီနေ့ကာလမှာခြေမြန်တပ်တွေ LID ပေါ့နော်22 33 44 55 66 89ရန်ကုန်မှာ89မန္တလေးမှာ33တချို့တက်တွေကဒီတက်မတွေကရိန်ဂျာအမျိုးသားအမျိုးသမီးတွေကိုရွာ400ကို4ရွာမဟုတ်ဘူးနော်400 400 villages ကိုအမြောင်းနဲ့ထုဂျေနန်စီလောင်းအမျိုးမျိုးနဲ့မီးရှုပ်နော်အမျိုးသမီးလေးတွေကိုမဒိန်းကျင်တာထောင်နဲ့ချိန်ပြီးတော့ကျင့်ပါလေဗမာပြည်တွေကနေဝတ်တွေနွားတွေလိုအကျန်းဖက်ပြီးတော့တက်ဖြတ်မောင်းထုတ်လိုက်တာ8သိန်းခွဲရှိပါတယ်ဒါကိုကျွန်တော်တို့အတိအမှတ်ပြရပါမယ်အချင်းချင်းကိုတိုင်းသူပြည်သားအချင်းချင်းဘာလူမျိုးပဲဖြစ်ဖြစ်တိုင်းရင်းသားပဲဖြစ်ဖြစ်เนาะအနောက်မှာအခြေချပြီးတော့နေထိုင်တဲ့လူပဲဖြစ်ဖြစ်လူသားဆန်တဲ့စိတ်လူသားဆန်တဲ့အမြင်လူအခွင့်အရေးကိုနားလေလက်ခံတဲ့သဘောထားဗုဒ္ဓဘာသာတရားခရိယန်မေတ္တာတရားနော်အစ္စလာမ်ဘာသာရဲ့ငြိမ်းချမ်းမှုမေတ္တာတရားဒီလိုဟာတွေကိုရှေ့တန်းတင်ပြီးတော့ကျွန်တော်တို့ကအားလုံးကိုကိုယ့်ရဲ့နိုင်ငံတော်ကြီးတစ်ခုလုံးမှာမှီတင်းနေထိုင်ကြတဲ့အွေးစီရမယ်ဤကိုမောင်နှမလူမျိုးစုများလူဖွဲ့စည်းများလို့ကျွန်တော်တို့လက်ခံရမှာဖြစ်ပါတယ်အခုအချိန်မှာအားလုံးသိလိုက်တာကတော့ဘုံရန်သူဒီဘယ်သူလဲဆိုတာကျွန်တော်တို့အားလုံးသိလိုက်ပါတယ်မွတ်စလင်ဒီကျွန်တော်တို့ဗမာဗုဒ္ဓဘာသာတွေကိုဒုက္ခမပေးပါဘူးเนาะမဘာသာကကျွန်တော်တို့အားလုံးကိုမှိုင်းတိုက်ခဲ့တာပါဒီအချိန်မှာပြည်သူကနှိုးချနေပါပြီလူမှုရေးအသိစိတ်ရောနိုင်ငံရေးအသိစိတ်ရောအပြည်ပြည်ဆိုင်ရာရှုတော့ရောကျွန်တော်တို့ပြည်သူကြီးရဲ့เนาะအသိ
ပညာနားလည်မှုကအလွန်တိုးတက်လာတယ်လို့ကျွန်တော်ပြောချင်ပါတယ်။အဲ့တော့ကျွန်တော်တို့ပြည်ထဲမှာအဓိကအရေးကြီးတာပထမဆုံးချက်ကအာနာပီဆန်ရဲ့အဖွဲ့သည်အာနာပီဆန်ရဲ့လှုပ်ရှားမှုကြီးသည်ခေါင်းဆောင်တဦးတယောက်ပါတီတစ်ခုကအဖွဲ့အစည်းတစ်ခုကဦးဆောင်ပြီးတော့အရင်တော့ကကွန်မြူနစ်ခေတ်ကလို့ကွန်မြူနစ်ပါတီဗဟိုကော်မတီကထုတ်တဲ့အမိန့်နေနဲ့လုံနေတာမဟုတ်ဖဲနဲ့ကိုယ့်ရဲ့နှလုံးသားထဲကလာတဲ့အပိကျန်တဲ့နဲ့ဖိနှိပ်ခံထားတဲ့ဘဝကမြင်လာတဲ့အမြင်တွေပေါ်မှာအခြေခံပြီးတော့15နှစ်သားကနေပြီးတော့အသက်80 80အရွယ်အဖိုးနော်လူကြီးသူမအရွယ်အထိကိုယ့်ရဲ့ရင်ထဲကခံစားချက်ကိုဘဝပေးတဲ့အပိနဲ့ဘုံရန်သူကိုတော်လန်နေတဲ့လူမှုတော်လန်ရေးကြီးဖြစ်ပါတယ်။ဒီလူမှုတော်လန်ရေးကြီးက1938ခုနှစ်မှာဗမာပြည်မှာဖြစ်ခဲ့တဲ့1300ပြည့်အရေးတော်ဘုမျက်နှာဖြူအင်္ဂလိပ်နယ်ချက်အစိုးရရဲ့လက်အောက်မှာဘလို့မှမနေနိုင်ဘူးဆိုပြီးထချွတဲ့1300ပြည့်ရေတော်ဘုံကြီးနဲ့2021ຫນွေဦးတော်လန်ရေးနှစ်ငါးလုံးတော်လန်ရေးနှစ်ငါးလုံးတပိတ်အာနာပီဆန်ရေးလှုပ်ရှားမှုကြီးနဲ့အလွန်တူပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒါတကယ်ပြောမယ်ဆိုရင်2021ကဗမာပြည်ရဲ့တတိယလွတ်မြောက်ရေးဗမာပြည်ရဲ့တတိယတော်လှန်ရေးလွတ်လပ်ရေးအတွက်တော်လှန်ရေးတပ်ပွဲကြီးတစ်ခုဖြစ်ပါလေ1988ကိုရှစ်လေးလုံးရေတော်ကြီးကိုရေတော်ဘုံကြီးကိုဒေါ်အောင်ဆန်းစုကြည်နဲ့လှုပ်ရှားတဲ့လုံဖော်ကင်ဘက်တွေကဘာပြောသွားလဲဆိုတော့ဒါဗမာပြည်ရဲ့ဒုတိယအကြိမ်လွတ်လပ်ရေးအတွက်တော်လှန်ရေးကြီးဖြစ်တယ်တဲ့ကျွန်တော်ဒီနေရာကကျွန်တော်ပြောချင်တာကတော့2021 CDM နဲ့ຫນွေဦးတော်လန်ရေးကြီးသည်ကျွန်တော်တို့ပြည်သူပြည်သား53သန်းသောပြည်သူပြည်သားတွေရဲ့တတိယအကြိမ်မြောက်စစ်အကြမ်းဖက်ဝါဒီစစ်အကြမ်းဖက်အစိုးရဒီတမတော် terrorist အဲ့ဒီအစိုးရပေါ့လူယုံမှာတစုရဲ့လက်အောက်ကလွတ်မြောက်ဖို့တော်လန်တဲ့လူမှုရေးနဲ့နိုင်ငံရေးစနစ်တော်လန်ရေးကြီးဖြစ်တယ်ဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်တော်လန်ရေးဆိုတဲ့အတိုင်းဘယ်တော်လန်ရေးမှဒီနေ့ရေတွင်တူဒီနေ့ရေကြီးတောက်ဖို့ဆိုတာမဖြစ်နိုင်ပါဘူးဒီစကားပြောတာကျွန်တော်နိုင်ငံရေးတက်ကြွသူနိုင်ငံရေးကိုစနစ်တကျလေးလာသူတယောက်အနေနဲ့ကျွန်တော်ကိုယ်တိုင်စစ်ဝါဒပြုတ်ချဖို့လုပ်တာ32နှစ်ရှိပါပြီကျွန်တော်24 25မှာကျွန်တော်ဒီ ABSDF တို့နော် NLD တို့တခြားနိုင်ငံရေးလှုပ်ရှားမှုတွေမှာဝင်ပါတဲ့ဟာ DPNS တို့ဟုတ်လားအဲ့လိုအရင်တော့ခေါ်တဲ့ political defiance ဆိုတာရှိပါတယ်အာနာပီဆန်ရေးပါ civil disobedience အတူတူပါပဲအဲ့ဒီလှုပ်ရှားမှုကြီးတွေကိုကျွန်တော်အုတ်တစ်ချက်သဲတပွင့်ထမ်းပြီးပါဝင်ခဲ့တာ32နှစ်ရှိပါပြီကျွန်တော်32နှစ်အခု58ထဲမှာရောက်ပြီးကျွန်တော်အခုထိလှုပ်တော့မှာပဲเนาะအဲ့တော့ဆက်ပြီးတော့လှုပ်ကြပါနောက်ကျွန်တော်နောက်ဆုံးတစ်ခုပြောချင်တာကအပီပီဆိုင်ရာရဲ့အခင်းအကျင်းအပီပီဆိုင်ရာရဲ့အခင်းအကျင်းမှာလူတွေအားလုံးကကုလသမဂ္ဂကိုလှမ်းကြည့်ပါတယ်အထူးသဖြင့်လုံခြုံရေးကောင်စီကိုလှမ်းကြည့်ပါတယ်နောက်တစ်ခါကုလသမဂ္ဂတက်ကြီးလာမလားဆိုပြီးတော့လူတွေကမေးပါတယ်အဲ့ဒီမှာကျွန်တော်ကုလသမဂ္ဂဗိဉ္ဉင်စာချုပ်ထဲစာသားထဲမှာပါတဲ့နော်ကုလသမဂ္ဂရဲ့ခြေဦးလို့ပြောလို့ရပါကုလသမဂ္ဂရဲ့ခြေဦးထဲမှာပါတဲ့အခမ်းအနားနှစ်ခုကိုကျွန်တော်ပြောချင်ပါတယ်ပ
ထမအခန်းကဏ္ဍကတော့ chapter 7အခန်းကဏ္ဍခွန်မှာလုံခြုံရေးကောင်စီမှာ veto power ရှိတဲ့နိုင်ငံကြီး၅နိုင်ငံတရုတ်ရုရှားအမေရိကန်ပြင်သစ်နဲ့ UK လို့ခေါ်တဲ့အင်္ဂလိပ်နိုင်ငံကြီးပေါ့အဲ့ဒီနိုင်ငံ၃ခုက veto power ရှိတဲ့လူတွေကနော်အစိုးရတွေကမကန့်ကွက်ဘူးဆိုရင်ဗမာပြည်ကိုအုပ်ချုပ်နေသူများသည်အကြမ်းဖက်သမားများဖြစ်သည်အစိုးရတယောက်အနေနဲ့လူသားတွေကိုလူသားလို့မဆက်ဆံဘူးတိုင်းသူပြည်သားတွေကိုလူလို့မဆက်ဆံမဲ့တရိတ်ဆန်တွေလို့နှင်းဆဲနေတယ်ဆိုတဲ့ဟာကိုအခြေခံပြီးတော့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ခွင့်ပြုချက်အာဏာနဲ့စစ်အကြမ်းဖက်သမားအစိုးရကိုအပြုတ်တိုက်လို့နိုင်ငံသားတက်တွေဝင်လာလို့ရပါတယ်သို့တော့သဘောတဘာဝအရာအခန်းကဏ္ဍခွန် chapter 7 နဲ့ဝင်လို့ဘလို့မှမဖြစ်နိုင်ပါဘူးအဲ့တော့အဲ့ဒီကုလသမဂ္ဂကအာဏာလွှဲပေးမှဝင်တိုက်နိုင်တဲ့အနေအထားကိုကျွန်တော်တို့မေ့ထားလိုက်ပါတရုတ်ပြည်သည်သူသည်တရုတ်ကွန်မြူနစ်ပါတီသည်ကျွန်တော်တို့ပြည်သူတွေအတွက်အလွန်မိုက်ရိုင်းသွေးဆုပ်တဲ့ဓမ္မန်တရားအစိုးရဖြစ်ပါတယ်စီချင်ပင်းကပါဩက္ကဋ္ဌပေါ်မော်စီတုံးနေရာမှာသူကယူနေတဲ့လူပါသူကဟလာတရုတ်နဲ့နောက်ရုရှားပူတင်ဆိုတဲ့ကောင်ကလည်းပူတင်ကအရင်တုန်းကဂျာမနီမှာနေပြီးတော့ဒီဆိုဗီယက်ခေတ်တုန်းက KGB လို့ခေါ်တဲ့ဒါ CIA နဲ့ဒန်းတူပေါ့နော်ဒီဆိုဗီယက်ရဲ့ထောင်လိုင်းအဖွဲ့ KGB အဲ့ဒီမှာသူကလူသားသမားလုပ်ခဲ့တာပါအဲ့တော့လူသားသမားလုပ်ခဲ့တဲ့ပူတင်ကလူသားသမားအကြမ်းဖက်သမားတွေလုပ်တဲ့မင်းအောင်လိုင်းတို့အပေါင်းပါတွေကိုဘာမှအရေးယူဖို့ကုလသမဂ္ဂကလုံခြုံရေးကောင်စီမှာရုရှားနိုင်ငံကခွင့်ပြုမှာမဟုတ်ပါဘူးအဲ့တော့ကုလသမဂ္ဂလုံခြုံရေးကောင်စီပါမလက်ခံမှဗီဒီယိုပါဝါကိုဘယ်သူကမှမဖုံးမှဖြစ်လာမဲ့လက်နဲ့နဲ့ဗမာပြည်ကိုဝင်ပြီးတော့ထိမ့်ပေးဖို့အလားအလာကုလသမဂ္ဂလုံခြုံရေးကောင်စီကလှုပ်ဖို့အလားအလာမရှိပါဘူး။နောက်ဒုတိယတစ်ချက်က R2P Responsibility to Protect နော် R2P ဆိုတဲ့ဟာကကုလသမဂ္ဂဗြိဉ်ဉင်စာထဲမှာမပါပါဘူး။ R2P ဆိုတာကအပြည်ပြည်ဆိုင်ရာစာချုပ်လည်းမဟုတ်ပါဘူး R2P ဆိုတာကမူဝါဒခုပဲဖြစ်ပါတယ်ဒီမူဝါဒကိုဘယ်လိုပေါ်လာလဲဆိုတော့ရဝန္ဒာနိုင်ငံနဲ့ဘော့စနီးယန်းနိုင်ငံတွေမှာ genocide လူအုပ်စုကြီးကိုအမြုံလိုက်ပြတ်သွားဖို့ကြီးကျယ်တပ်ဖြတ်ဖျက်ဆီးမှုတွေဖြစ်ခဲ့တဲ့အပေါ်မှာကိုဖီအာနန်အခုဆုံးသွားပြီဖြစ်တဲ့ကုလသမဂ္ဂ CAG ဟောင်းအဖွဲ့တွေအတွင်းရေးမှုချုပ်ဟောင်းကိုဖီအာနန်ကအာဖဂန်နိုင်ငံကနိုင်ငံသားဖြစ်ပြီးတော့သူ့အာဖရိကတိုက်မှာလူကိုတန်းနဲ့ချီပြီးတော့သေတဲ့အထိရဝန္ဒါမှာဖြစ်လိုက်ပါတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုဖီအာနန်ကစိတ်မကောင်းဖြစ်လို့R2P ဆိုတဲ့မူဝါဒကိုသူကုလသမဂ္ဂအဖွဲ့တွေအတွင်းရေးမှူးချုပ်ဘဝမှာဖြစ်အောင်လုပ်ခဲ့တာဖြစ်ပါတယ်။သို့သော R2P ကိုဒီမူဝါဒကိုအကောင့်ထည့်ဖို့ဆိုရင်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ authorization လို့ခေါ်တဲ့သဘောတူညီမှုလက်ခံမှုလိုပါတယ်။အဲ့တော့ကုလသမဂ္ဂလုံခြုံရေးကောင်စီကိုရဲ့ခွင့်ပြုချက်ပါမလုံလို့ရမယ်မူပဲဖြစ်ဖြစ်ဒီအခန်းကဏ္ဍခွန် chapter 7ပဲဖြစ်ဖြစ်ဗမာပြည်အတွက်ကျွန်တော်တို့ဘာမှတုံးလို့မရပါဘူးဒါကိုကျွန်တော်တို့သိသလိုစစ်အုပ်စု
a jump at the ma terrorist de pide may online no net a pound body ubere pinyashine bojo de le dao kong kong ti bare aro kula tamaga long jong ye kong si ma turo go tama pi ye a jump at a pwe go tiyo ne russia ga a ka kwe pe tha lo nangan jama shi de tiyo russia ye patwe ye patwe tiyo russia ye a ka kwe ne Lenet can be Janga Jokman in a county chipade. Or Eddie R2 Pinet. The chapter 7 go, General Kana, General Loa May Taya Bame. No, now Tatia de Kuga, UN Tachi Winome. Ariane Patelule, General Shimpiajiman. UN Tati, the Gapiomeso in sit tighted, Nanganeo win painted. တမဟုတ်ပါဘူးเนาะ CYA assembly native, Nigeria, let you go away. UN Tatema, Luchana, Nanganga, Canada, Netherlands, Lohala, the Germany, Robeca, Tat Sude, Taquere, Shijin, Shiva, Lime, Lodo, Amyazuaro, Africa, Nangano, not the choice, Ashataka, Halan, Bangladesh, to India, any of your Tati Shivani. Araga, peacekeeping force, Raga, Nanganta Nangango, Wila Piro. A champ mure low, Piduo nesete a soyago, piochabu, puet hare, tamahobabu, Yangjaye o tame payment. UN yet, Yangjaye tame, ye a puebe chipane, at all, UN tachi, win la bosrale, general, mapinai mabu. Najamolo, general, the Uyopa taima, the tongoya goes at le goes at la, at each chain out of one. NATO pwe North Atlantic Treaty Organization lo kore NATO no di NATO pwe ma par adiga kaung saung na ga American tat ji phit par de no pasan adiga the lenet pasan akon long zai ka akon a mya song khan na ga le American nainga phit par de aro NATO ga Bosnia nainga ma Yugoslavia nainga ni pyo kwe twa la a paw ma mu di pi lo di Serbia nainganga taka di no di Serbia militia po no pidu sit ne paung pi do nainga angele atit kle phit la de Bosnia nainga ma shi de Muslim Bosnian lu myo zu go lu myo zu a myet phyo pho chan na ba ai kha ne patet pi lo uyaopa tai ma phit lo NATO a American A power in pound be all. No? DK to a bot. Bone chere. Now the car. Maybe in tatty. We more loki. General Nangama. Lolo de. Nedolo corre. Meow Atlantic Council yet. Hala. A poet who are to a bot. Puezibo or blue gumle. Sajo ya poet had a Nangale. Nato abama pio muimabu. Dodo. Hala. American Nanganga, the Kabaloma, Siskan, the town, Nini Shibare, Bigare, Sen, Say Yet, Dwemabe, Sivia Nangama, Sivia Milishalo, Kore, Sivia Pidu Sidigo, Wimbi, American, Lidaka, Bowen Jebare, American Nanganga, Lochin Loshi, Kula Tamega, Lemaduba, Long Joe. ကောင်းစီလဲမလိုပါဘူးအပီပီဆိုင်ရာဥပဒေကိုလည်းဂယုမဆိုင်ပါဘူးဒါအမေရိကန်ကတနိုင်ငံနဲ့နိုင်ငံခုနှစ်နိုင်ငံလောက်ကိုခုနှစ်နိုင်ငံလောက်ကိုပြောင်းစစ်ဝင်တိုက်ရဲတဲ့နိုင်ငံမျိုးတိုက်နိုင်တဲ့အင်အားရှိတဲ့နိုင်ငံမျိုးတိုက်နိုင်တဲ့ငွေကြေးပြည့်စုံတဲ့နိုင်ငံမျိုးဖြစ်ပါလေနော်အဲ့တော့ဒါကျွန်တော်ဒီနေရာမှာကျွန်တော်ပြောချင်တာကကျွန်တော်ပြည်သူရဲ့ဆန္ဒကိုကျွန်တော်
Come on, Jimmy, solution. American Taji Bero la Taimale. Bingla Pile Oani, Dongji ne la Chamala. Namamolosin, Lemianet, Namamolosin, Drone no Corre. Hala, the one, the Kimmy. Maunume, Lemianet, La Biro, Nebiro, you, Bonche Lai Mala, Bojo Joao. Yep, Shin Lai Mala, Sura. That Lud Bawa, ya. ကိုကလက်နဲ့မရှိဘဲနဲ့လက်နဲ့အားကိုးပြီးတော့အကျန်းဖက်နေတဲ့လူ၅သိန်းလောက်နဲ့ဖွဲ့ထားတဲ့တက်ကြီးကိုပိုအင်အားကြီးတဲ့နိုင်ငံကြီးကလာတိုက်စေခြင်းနဲ့ဆန္ဒလူတိုင်းမှာရှိပါတယ်ကျွန်တော်မှလည်းရှိပါတယ်သို့တော့ကျွန်တော်တို့ဒီလွတ်လပ်တဲ့တိုင်းပြည်ကြီးဖြစ်ဖို့ကသူများကိုအားကိုးတဲ့လူလူဖြစ်လို့မရပါဘူး။သူများကိုအားကိုးပြီးတော့ကျွန်တော်တို့နိုင်ငံကြီးစစ်ကြွတဲ့ဘဝတပေါက်ဘဝက terrorist ဂျမ်ဖက်အစွန်းရောက်စစ်ဝါဒီတွေရဲ့ဖနက်အောက်ကလွတ်မြောက်ဖို့ဆိုတာကျွန်တော်တို့မဖြစ်နိုင်ပါဘူး။နော်။တို့လာတိုက်ရင်အုတ်တချက်အုတ်တချက်ဟလာထန်သဲတပွင့်ကမ်းပြီးတော့ဟလာပန်းနဲ့ထူလိုက်တပေပန်းနဲ့ကျွန်တော်တို့တပေညိုနဲ့ကြိုလိုက်လို့ကျွန်တော်တို့လုံချင်လုံကြပါနှင်းစီနဲ့ပေါက်ပြီးတော့ကြိုလိုက်ကြပါသို့တော့အဲ့ဒီဟာကိုကျွန်တော်တို့ကမျောနေပြီးတော့ကျွန်တော်တို့လွတ်လပ်တဲ့နိုင်ငံကြီးဖြစ်ဖို့မဖြစ်နိုင်ပါဘူးဒါကြောင့်မလို့ကျွန်တော်ကိုမင်းကိုနိုင်ပြောတဲ့ဟာကိုကျွန်တော်ပြန်ကောက်ပြောချင်ပါတယ်မင်းအွန်လိုင်းနဲ့စစ်အကြမ်းဖက် Paris အဖွဲ့ကတိုင်းပြည်ရဲ့အာဏာကိုအာသာငန်းငန်းနဲ့ရထားတဲ့စီးစိမ်တွေကိုပိုချဲ့ဖို့ပြည်သူပြည်သားတွေဒင်ပြေးချက်ပြေးလူဆန်တဲ့ဒီမိုကရေစီရဖို့ဆန္ဒမရှိတာကြောင့်တိုင်းပြည်အာဏာဆိုတဲ့အပုံကြီးကိုဝင်ဟပ်လိုက်တဲ့ခွဲတွေလိုပါလေအပုံကြီးကိုကစားနဲ့လွတ်သွားတာလေဒီစစ်ခွေးစစ်အချမ်းဖက်သမားတွေပဲဖြစ်ပါတယ်စဉ်းစားကြည့်ပါကိုမင်းကွန်လိုင်းပြောသလိုပေါ့ CDM Civil Disobedience Movement နိုင်ငံတိုင်းနိုင်ငံမှာနိုင်ငံတော်ရဲ့အခန်းကဏ္ဍတွေနိုင်ငံတော်ရဲ့ရန်တရားတွေလေပတ်မှအုပ်ချုပ်တဲ့လူကပြည်ပြည်ပြင်းပြင်းအုပ်ချုပ်လို့ရတာပြည်သူကိုချစ်တဲ့တတိရှိတဲ့ပြည်သူရဲတွေပဲဖြစ်ဖြစ်ပြည်သူကိုချစ်တဲ့တိုင်းရင်းမူတိုင်းဟိုပေါ့တိုင်းရင်းမူတက်ခွဲမူเนาะအဲ့ဒီအစင်ကစပြီးတော့ပြည်သူဘက်မှာရက်မယ်ဆိုရင်အယတ်သားအုတ်ချုပ်ရေးရန်တရားအယတ်သားတွေအများစုလှုပ်တဲ့ကျမ်းမာရေးရန်တရားအယတ်သားတွေလှုပ်တဲ့နည်းပညာဆိုင်ရာဝင်ကြီးဌာနတွေဒီဌာနတွေကိုအယတ်သားတွေအပါအဝင်အာနာဖီဆံမဲ့တမတော်သားပြည်သူရဲ့အရာရှိများညီကိုမောင်နှမများဒီဘက်ကိုလာမယ်ဆိုရင်စစ်အကြမ်းဖက်သမားတွေအောင်နဲ့လိုပဲအပုံကြီးကိုဟပ်ဖို့လုပ်တဲ့နေရာမှာအပုံကြီးကိုမမိလိုက်ဖဲမေယိုကကိုကိုကြီးနဲ့ပေတရာလန်းပေါ်မှာမေယိုနဲ့ပေတရာလန်းနဲ့ရိုက်တဲ့အဖြစ်ကိုကျွန်တော်တို့တွေ့နေရပါတယ်ဒါကြောင့်မလို့ပဲဆရာဝန်တွေဆေးရုံအုပ်ကြီးတွေအင်ဂျင်နီယာချုပ်တွေကိုချိန်ချောက်ပြီးတော့အလုပ်ခွင်ပြောင်းဝင်ဖို့လုပ်နေတာဖြစ်ပါတယ်ဟိုတလောတော့ကမန္တလေးကျွန်တော်တို့ဘူရာမှာဖြစ်တဲ့ကိစ္စလို့ပေါ့ยถาမောင်းမဲ့လူမရှိရင်စစ်ဘော်တွေတက်မောင်းလို့မရပါဘူးစစ်ဘော်ဆိုတာကလူသတ်ဖို့ပဲလေ့ကျင့်ထားတဲ့လူတွေဖြစ်ပါတယ်လူတွေကိုနှိပ်စက်ဖို့ခိုးဖို့အဆင်မဲ့ရှိပါတယ်ဒီမောင်းနေစစ်ကျမ်းဖက်သမားတွေပြည်သူကျမ်းမာရေးပြည်သူစီးပွားရေးเนาะပြည်သူရဲ့တော်လာပို့ဆောင်ရေးစိုက်ပျိုးရေးဒါတွေကိုဒီလူတွေမလုံးနိုင်ပါဘူး
အကျံဖက်သမားတွေကိုတင်းတောင်တရဏဂုံတင်မပေးပါနဲ့အကျံဖက်သမားစစ်တပ်ကမိသားစုတွေကိုရွာကြောင်မြို့ကြောင်စာတင်ကြောင်တွေမှာလာပြီးတော့ဒါနလောက်တာကိုလက်မခံပါနဲ့အကျံဖက်သမားတွေခိုးဆိုထားတဲ့စီးရိမ်တွေကိုကြားတပဲလာပြီးတော့သေကောင်းလာပြီးတော့ဒါနလောက်တာကိုလက်မခံပါနဲ့ဖေဟာနော်နောက်ဆုံးကျွန်တော်တစ်ခုပြောချင်တာကတော့ဒီအချိန်မှာလူမှုတော်လှန်ရေးဆိုတာကျွန်တော်တို့နိုင်ငံမှာဖြစ်နေပါပြီဒါရွေးကော
ကျွန်တော်တို့ပြည်သူတဦးချင်းတဦးချင်းစီရဲ့နိုင်ငံရေးလူမှုရေးအဆင့်တန်းအရှိန်အဟုန်တစ်လအတွင်းမှာအလွန်တက်လာတဲ့အတွက်ကျွန်တော်တို့မြင်နေရတာကလူပေါင်းတက်ကြီးတစ်ခုပေါ်လာတာကိုကျွန်တော်တို့မြင်ရပါတယ်အမေသားတွေအမေသမီးတွေဆိုပေမဲ့ဒီအချိန်မှာပြည်သူတွေလူလားမြောက်လာတဲ့အချိန်တိုးတက်တဲ့လူမှုရေးအသိအမြင်တွေပေါ်လာတဲ့အချိန်ကိုအားကိုကိုမဲ့အချိန်ရောက်နေပြီတန်နေပြီကျွန်တော်တို့တွေကျွန်တော်ကိုအားကိုကိုပြီးတော့ဘယ်ပါတီကိုဖက်ခံရတာပဲဖြစ်ဖြစ်ဘယ်ခေါင်းဆောင်ကိုနှိပ်ကွပ်ခံရတာပဲဖြစ်ဖြစ်ကျွန်တော်တို့ဒီလမ်းကြောင်းကြီးရကိုယ်ဖြီလို့မရပါဘူးကျွန်တော်တို့ဆက်ပြီးတော့သွားဖို့ပဲအကြောင်းရှိပါတယ်နောက်ဆုံးပြောချင်တာကကျွန်တော်တို့ရှိမှဖြစ်နေတာလမ်းပေါ်မှာဖွက်ပြီးတော့ဆန္ဒပြတာတခုတည်းနဲ့မဟုတ်ပါဘူးကျွန်တော်တို့လူမှုရေးတော်လှန်ရေးနိုင်ငံရေးတော်လှန်ရေးကြီးကိုအရှိန်အဟုန်ကြီးမားစွာဆင်နွှဲနေတာဖြစ်ပါတယ်လူအများစုကိုပတ်ပစ်လိုက်လို့လမ်းပေါ်ထွက်မလာနိုင်ဘူးဆိုရင်တောင်မှဒီဒေါ်လာရေးဒီတည်သွားမဲ့ဒေါ်လာရေးမဟုတ်ပါဘူး88တဲ့အရှိန်အဟုန်အလွန်များစွာရှိတဲ့နော်ဒီ generation z generation alpha လို့ခေါ်တဲ့မျိုးဆက်တစ်တွေကရှေ့ကိုထွက်လာတာအလွန်ပဲဝန်တာပါတယ်အဲ့တော့ကျွန်တော်ပြောချင်တာကတော့အတိအကျပြောရင်၄ချက်ပဲ CRPH ရေစစ်ကောင်စီကိုအာဏာသိမ်းအဖွဲ့ကိုအကြမ်းဖက်အဖွဲ့တမတ်တာကိုကျွန်တော်တို့အပြည်ပြည်ဆိုင်ရာကနေပြီးတော့အကျန်းဖက်အဖွဲ့စည်းကြီးလို့ကြေညာဖို့ကျွန်တော်တို့အားလုံးစ조사နေပါတယ်အဲ့လို조사ရင်အကျန်းဒီစစ်ကောင်စီနဲ့ဟလားစစ်အုပ်စုကိုနိုင်ငံကြီးတွေ European Union တို့တခြားနိုင်ငံတို့ကအကျန်းဖက်သမားလို့စပြီးကြေညာလိုက်တာနဲ့ဒီအကျန်းဖက်သမားတွေကိုတွားပြီးတော့အလုံးလုံးနေတဲ့စင်ကာပူနိုင်ငံတို့တရုတ်နိုင်ငံတို့เนาะဒီအာရှနိုင်ငံတို့အိန္ဒိယတို့အဲ့ဒီနိုင်ငံတွေမှာအတိကခရဲရောက်လာမှာဖြစ်ပါတယ်အကျန်းဖက်သမားကိုငွေပေးရင်အကျန်းဖက်ကိုသွားပြီးတော့အားပေးတဲ့လူဖြစ်ပါလိမ့်မယ်အဲ့ဒါဆိုရင်ဒီအကျန်းဖက်မှုနှိမ်နေဥပဒေတွေအနောက်နိုင်ငံမှာရှိတဲ့ဥပဒေတွေနဲ့အဲ့ဒီလိုမျိုးယင်းနှိမ့်တဲ့လူတွေသွားပြီးတော့စပြီးထိခိုက်မှာဖြစ်ပါတယ်အကျံဖက်လို့ကြီးညာလိုက်တာကအလွန်နိုင်ငံကြီးရခရဲရောက်မဲ့ဟာကြီးပါဒါကိုကျွန်တော်တို့စလုပ်ပါမယ်ကျွန်တော်နားလိုက်ပါတယ်ကျွန်တော်တို့ပြည်တွင်းမှာစစ်ခွေးလို့လည်းမခေါ်ပါနဲ့သဘုံလို့လည်းမခေါ်ပါနဲ့သဘုံဆိုတာသူကမုံမြတ်တဲ့တွန်လိုင်းကိုလုံနေတဲ့တွန်လိုင်းရေးသမားတွေပါနော်ကျွန်တော်တို့သဘုံဆရာဆန်ဆိုတာအင်္ဂလိပ်ကိုဟလာဓမ္မဟိုကင်ပြီးတော့တော်လန်သွားတဲ့ပုံကိုကြီးဖြစ်ပါတယ်ကျွန်တော်တို့ရှိမှာရှိတဲ့တမရောအာနာယူဆက်အာနာရှင်အဖွဲ့ကိုကျွန်တော်တို့ကအပီပီဆိုင်ရာဥပဒေနဲ့ကြည့်ရင်အကျန်းဖက်အဖွဲ့ကြီး terrorist အဖွဲ့ကြီးလို့ပဲခေါ်ကြပါစစ်ခွေးလို့မခေါ်ပါနဲ့ဒဘုံလို့လည်းမခေါ်ပါနဲ့နော်အကျန်းဖက် terrorist အဖွဲ့ကြီးလို့ရေးကြပြောကြခေါ်ကြပါ Now CRPH ဒီကုလသမဂ္ဂတဲမှာတရားဝင်ကိုစားဝင်ပြုလို့မရပါဘူးကုလသမဂ္ဂရဲ့လုံထုံးလုံနည်းတွေကြောင်းမလို့ပါဒါပေမဲ့ဟလာကျွန်တော်ပြောအစပြောခဲ့သလိုပဲမြန်မာနိုင်ငံဆိုင်ရာအထူးတာမကြီးဦးကျော်မင်းထွန်းဒီပြည်သူအများကိုဆက်လက်ကိုစားပြုတဲ့တာမကြီးဖြစ်ပါတယ်ကုလသမဂ္ဂကပြည်သူဘက်ကအဲ့ဒီလိုမျိုးပြည်ပြည်ပြင်းရက်ပြတာဖြစ်ပါတယ်နော်နောက်ဒီစစ်အကျံဖက်အဖွဲ့ကဘယ်အတန်မှကိုမှသူ့လျာကိုဆန်းပို့လို့မရပါဘူးသူ့ကိုလည်းဖြုတ်လို့မရပါဘူးကုလသမဂ္ဂကဟလာသူ့ကိုဆက်ပြီးတော့အတိမတ်ပြုပါတယ်အဲ့လိုအတိမတ်ပြုခြင်းအဖြစ်ဒီစစ်ဆိုးရကိုနိုင်ငံတကာမှာမေတူခေါ်ပြောလို့တောင်မှနော်အစင်တန်းမရှိပဲအကျံဖက်သမားအဖွဲ့လို့တတ်မှတ်တာကိုစပြီးတော့ဥတီနေပါပြီနောက်တတိယတစ်ချက်ကတော့အာနာပီဆန်ရေးလုတ်တဲ့ຫນွေဦးတော်လာရေးမှာဘလိုနီးနဲ့မှအကျန်းဖက်မှုကိုကျွန်တော်တို့မသုံးပါနဲ့အကျန်းဖက်လိုက်ရင်နံပါတ်1ကကျွန်တော်တို့ကိုနှိပ်စက်တဲ့ပြည်သူတွေကိုနှိပ်စက်တဲ့
စစ်အကျံဖက်သမားတွေနဲ့ကျွန်တော်တို့နဲ့ဒန်းတူဖြစ်သွားပါမယ်ဓမ္မနဲ့နေပါရင်းချမ်းရေးဘက်မှာရက်တီပါကျွန်တော်တို့ဘက်မှာတန်း53တန်းရှိပါတယ်သူတို့ဘက်မှာလူ9သိန်းနဲ့တနတ်တွေပဲရှိပါတယ်တခြားဘာမှမရှိပါဘူးကျွန်တော်တို့53တန်းပြည်သူရဲ့အဖက်မှာဗုဒ္ဓတရားလည်းရှိပါတယ်ခရိယန်ရဲ့မေတ္တာတရားလည်းရှိပါတယ်အစ္စလာမ်ရဲ့ဟလာငြိမ်းချမ်းရေးတရားလည်းရှိပါတယ်ကျွန်တော်ပြန်ပြောပါမယ်စစ်အကျံဖက်အဖွဲ့မှာလူ9သိန်းနဲ့တင်ကားတွေနဲ့လင်းမြန်တွေနဲ့တနတ်တွေပဲရှိပါတယ်တရားမရှိပါဘူးလူယုံသေးမှုမရှိပါဘူးရှင်ယုံသေးမှုမရှိပါဘူးကဘာလုံးကလက်မခံပါဘူးဒါကျွန်တော်တို့ကအလွန်အားပါတဲ့အနေအထားမှာရှိပါတယ်လုံးဝအားမလျှော့ပါနဲ့နံပါတ်၄တစ်ချက်ကတော့လွတ်လပ်တဲ့ပြည်သူလွတ်လပ်ချင်တဲ့ပြည်သူလွတ်လပ်ရေးကိုရှေ့ရှုနေတဲ့ပြည်သူဒီသူများရဲ့နှကောင်းနဲ့အသက်ရှူဖို့မချိုးစားပါနဲ့အမေရိကန်ကနေပြည်တော်ဘုံလာခြင်းရင်ကျွန်တော်တို့လက်ခုပ်တီးပေးလိုက်ပါမြစ်တာပို့ပေးလိုက်ပါဒါပေမဲ့အဲ့ဒီအမေရိကန်ကဘုံကျဲမှာလားနော် UN ကလာမှာလားဆိုတာကိုမျော်တဲ့အမြင်ဒီသူများနှကောင်းနဲ့အသက်ရှူခြင်းနဲ့အမြင်ဖြစ်ပါတယ်တော်လိုင်းရေးလုံနေတဲ့ပြည်သူလူထုတရားလုံးခင်ဗျာတော်လိုင်းရေးသမားဒီကိုအားကိုကိုအသက်အသေးခံပြီးလုပ်တဲ့လူတွေဖြစ်ပါတယ်နော်အဲ့တော့ပြည်သူတရားလုံးကိုအလွန်လေးစားပါတယ်ကျွန်တော်တို့လည်းတတ်နိုင်သမျှကဘာအပြင်ဘက်ကနေကဘာတလွမ်းလုံးမှာနီးမျိုးစုံနဲ့ကျွန်တော်တို့စူးစမ်းနေပါတယ်မိဘပြည်သူကြီးစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းကိုဗစ်ဗိုင်းရပ်စ်နဲ့ဆိုးတဲ့စစ်အကျံဖက်သမားစစ်အုပ်စုအဖွဲ့ရဲ့ကျွန်းတဲ့ဘဝမှာလွတ်မြောက်ပါစေလွတ်မြောက်ရမယ်လို့ပြောရင်ကျွန်တော်ဒီလောက်ပဲရလိုက်ပါတယ်ခင်ဗျာ